ငါနာနီတငါမုတ်ဆိုးနာနီမုတ်ဆိုးအနုပညာရှင်အဖိုးရဲ့မြေသမီးတွေကတော့အဖိုးတီဆောက်ခဲ့တဲ့အနုပညာရှင်လမ်းကြောင်းပေါ်အစ်စေးပြန်ပြီးမှရက်တီလို့ရတော့ပြီကောင်းလိုက်တာနော်သူများသားသမီးတွေကကောင်းလိုက်ကြတာလီယာစတိုင်မလိုက်နေနမထုတ်တတ်နေပြီကျအဖိုးဖြစ်သူနဲ့ဆိုရင်လေအရန်စောတဲ့ကလေးလေးလူရှိသူရှိရောက်ဆိုတီတီငငိမ့်လေးနဲ့သူ့ပုံစံတကယ်လူကြီးစတိုင်လေးနဲ့မျက်မှန်လေးနဲ့ချွတ်စရာလည်းကောင်းသေးရဲ့မျိုးရိုးကဗီဇကိုကပါနေတော့လေကြည့်လိုက်ပါဦးဒီရန်လေးလေတရုပ်ဆောင်လာတော့နေရောကြည့်လဲကြည့်ကောင်းတယ်ချစ်စရာလည်းကောင်းတယ်သားမိတွေကပြောတယ်တူတူဆော့နေကြမှာကြည့်ပွဲတစ်ခုမှာကန်ကောင်းလိုက်ကြတာနော်ဒီများသားသမီးတွေကတော့နဲ့ချိန်တော်လေးပုံမှန်တိုက်ပြီးရင်းနဲ့ကျမတို့ကောင်းတဲ့ခရီးကျမ်းမာရေးကိုကောင်းအောင်တွေ့ချင်းထိမ့်သိမ်းဆောင်ရောက်ကြမယ်ပေါ့နော်ကန်ကောင်းလိုက်ကြတာနော်ဒီများသားသမီးတွေကတော့အရွယ်တရရောက်လာမရတော့